ဒီနေ့တင်မဲ့ menu ကတော့ file menu ဖြစ်ပါတယ်ဒီ file ထဲမှာရှိနေတဲ့ new နဲ့ open ကတော့အမပထမဦးဆုံးစပြီးတော့ရှင်းနေရဒီနှစ်ခုကိုပြောပြီးသွားပြီเนาะအဲ့တော့ကျန်တဲ့ဟာလေးတွေဆက်ရှင်းပါမယ်ဒီထဲမှာရှိနေတဲ့ file ထဲမှာရှိနေတဲ့ close ကတော့ဒီပုံကိုမလိုချင်ဘူးဆိုရင်ပိတ်တာပေါ့เนาะဒီမှာရှိနေတဲ့အမားသင်္ကေတလေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင်လည်းပိတ်ပါတယ်တကယ်လို့ပုံတွေကအများကြီးဖွင့်ထားမယ်အားလုံးကိုပိတ်လိုက်ချင်တယ်ဆိုရင်တော့ file ထဲမှာရှိနေတဲ့ close all ဆိုတာနဲ့ပိတ်လိုက်မယ်ဆိုလို့ရှိရင်တော့ပုံတွေအားလုံးကပိတ်သွားမှာဖြစ်ပါတယ်ဒီမှာက open as ဆိုတာကဘာလဲဆိုလို့ရှိရင်မတို့ဒီပုံဖွင့်ခဲ့တဲ့လမ်းကြောင်းကိုသွားပြီးတော့ပြင်ကြည့်တာပေါ့နော်ဘယ် folder တွေကဖွင့်ခဲ့တာလဲဆိုတာကိုပြင်ကြည့်အောင်တက်သုံးတာပါ file ထဲမှာရှိနေတဲ့ open as ကနောက်တစ်ခု file ထဲမှာရှိနေတဲ့ recent ကတော့အမတို့နောက်ဆုံးလုပ်ခဲ့တဲ့ပုံ10ပုံကိုသူက recent အနေနဲ့ပြန်ပြီးတော့သုံးလို့ရအောင်ပြပေးထားတာဖြစ်ပါတယ် file ထဲမှာရှိနေတဲ့ new ဆိုတာ file တွေကိုအသစ်ခေါ်တဲ့အခါမှာစာရွက်အသစ်ခေါ်တဲ့အခါမှာသုံးတယ် open ကတော့ file အဟောင်းဖွင့်တဲ့အခါမှာသုံးတယ် open as ကတော့ဒီပုံကဘယ် folder တွေကလဲဆိုတာကိုပြန်ကြည့်တဲ့အခါမှာသုံးတာပေါ့နော်ဒီ file ထဲမှာရှိနေတဲ့ open recent ကတော့နောက်ဆုံးလုပ်သွားတဲ့ပုံ10ပုံကို recent အနေနဲ့ပြတာဖြစ်ပါတယ်file ထဲမှာရှိနေတဲ့ close ကတော့ယခုလက်ရှိပုံကိုပိတ်မယ်ဆိုရင် file ထဲမှာရှိနေတဲ့ close နဲ့ပိတ်ပါတယ်တကယ်လို့ပုံတွေက9ပုံလောက်ဖွင့်ထားမယ်ဒီပုံတွေများစွာဖွင့်ထားမယ်ဆိုလို့ရှိရင်ဖွင့်ထားတဲ့ပုံအားလုံးကိုပိတ်ချင်တယ်ဆိုရင်တော့ file ထဲမှာရှိနေတဲ့ close all နဲ့ပိတ်တာဖြစ်ပါတယ် file ထဲမှာရှိနေတဲ့ exit ကတော့ဒီ Photoshop ထဲကနေပြီးတော့ထွက်လိုက်တာပေါ့နော်ဒီမှာရှိနေတဲ့ close နဲ့အတူတူပါပဲအဲ့တော့မကအခုဘာကိုရှင်းပြမလဲဆိုရင် file ထဲမှာရှိနေတဲ့ save နဲ့ cs ကိုရှင်းပြမှာဖြစ်ပါတယ်